the tiny net, a pair of gap bait there, look. Oba got daughter, the tiny net, a pair of gap bait there, oozing out. The gargama yaha, the tiny net, a pair of gap bait there, so that a jump the alley quibia. I don't. Mathilde Poco out of Jaws Waljani, Mathilde Poco out of Horsa. I don't. The tiny net, a whom Yaswapia, Guromia, Akali, got a chain may be a carmelin, a cool loji, a cool women. The Yaron Yaga. Edo. A cool time tea, a cool whip. I don't know of Yakurum Yajiga, Lado Yahulale, attend Shaji Hotar, Daji Liva Hotar. Edo. Kana, ma pangala, through the bola, not the bola, so that Osa, Anisa Lekana, Toka Lekana, another Lekana, so that Lekana is Domba Hapje. Daji Liva Lekana, the Boha Pje, a cool yogi, Boko, Boha Pje, Yasopia Hotar, the Yaha Pje, but we da, Avota, Dizo da, Wayo da, Edo. But we da, the Wago. Anisa Lekana, Doka Lekana, Anada Lekana, by my name, Nida, Babawago, Mielagi Solo Shea, the Gargamamia, Dadabago, Asale, Somo, Fila Biso, the Tainan, Nazi and the Paymatone, Martagan. Baja Martagan, I did. Dadabai, but we dug it, Avodak, Tizo dug it, Wayo dug it, Dajilibashi. Dajilibashi and Neka, Gana Uhapia, Usong, Delade Hapia, who Yogi Boko, Bongapia, but we dug out Usong and Boko Shile, man. Avoga, Usong, that book was silly, Metizoga, Usong, that book was silly, man. Wayoga, Usong, that book was silly, man. Dajilivaga, Dababa, Usong. Edo, Dajiliva, Usong, dead labi, Solushi, Nauka, that Lombaga, Badavia, Dadaba, Usong, dead labi, dead. But we daka, Usong, dead lale, Nauka, Avole, Bade, Dizole, Bade, Wayole, Bade. Avoga, Usong, Bidokana, Uzong, Usong, dead labi, so ye, Nauka, but we le Bade, Dizole, Bade, Wayole, Bade. Gana Usong de Lado, Dizori Yoga, Usong de Labi, so ye. But how we left Bade, Avole Bade, Wayole Bade, Wayo Daka, Usong be de Labi, so ye. But how we left Bade, Avole Bade, Dizole Bade, Edo, Daji Liva, Lekana, the Bohapia, Dadavago, Pietaye, Pile, Piesonieva. By my nine nine, and it's all the canada about the alley. Don't call the canada about the alley. Assume ya anada so that the canada about the alley they go. By my nine nine, canathon the life is solo she and pier. The tiny a pelote. Bajo a pelote, daji de bag. Consong duadole, daji levave, consong lave, edito. The patawi daka, de lavi so ya nauka. Avone. These are why you're gonna sound that ladder, you're happy in there. The Gargamania canama gonna sound that ladder, you're happy. But we yoki, but we daga, who sound that lavi solo she and there. Then a down a tone a gin a guide there to a who sound that lalo, gin a tone a guide there, lo theater. A gin a te male, jatale bade, budale bade, slotale bade. Edito, daddy live a happy. Gana sound de lade yo ha pien that jataga ayen sound lalo she yen pien ten ale pare, de down ale pare, pura le pare, slota le pare, gana sound de lade da ha pien that tizo yoga sound de lavi solo she yen, ten ali le pare, mara li le pare, Slota lile pare, gana sound de lade, yo hapje, wayo yoga sound de lavia no yo, slow sharpido, yene nalone, day ne, don't low, slow sharpi, la lipiano lede, kanagoya, dena le pare, jatale pare, pura le pare, edito, upamali pioya yempie, dadavago, pitapje, lepje songo, by my nine nine ye, three lipi so ye, anisa lekana, Pieta Pieta let the ade, the coopy ducku, Anisa lekana, doka lekana, anada lekanago, Vedi chaja lamadine, Bongai on chain beat up pan like bisolo shea, Dadavago gonson duavi soya, Gana sound de lade, but away daddy sound de la lo shea, but
ပထဝီတဟာအစအလေအဆုံးကိုသိလိုက်တယ်ညာလေဩဒီယုံနဲ့ဒီနာဖြစ်ပြီးပြက်ရတာပါလားလို့အဲ့ဒီလိုသိလိုက်ပြီဆိုရင်အသေးတတ်ပြီအဘာကြောင့်အသေးတတ်တလဲတဲ့အခုတရားဓမ္မများခန္ဓာပြတ်တော်မယ်ဆိုလို့ရှိရင်လဲဒီတကြီးလေးပါးကသတ်တော်မှာပဲအခုလိုပဲဖြစ်ပြီးတော့အခုလိုပဲပြက်ရမှာအဲ့ဒီတော့တရားဓမ္မများတထိုင်နဲ့နဲ့ခုနတကားဥဩဘာကတထိုင်နဲ့နဲ့နိဗ္ဗာန်ကိုရတယ်အပေတကားပိတ်တယ်လ
Kanama, Upama, Hapien, Dati Leva, Takare, Tuelarelo, Uzenga, Hora, Edido, Upama, Lipioya, Yempien, Tagaramania, Gonsaja, Mapo, Gonle Pare, Tongle Pare, Sele Pare, Tikon, Ye, Gonzi, Ye, Se, Ye, Tongye, Letana, She, the Nega, Tagaramania, Gana, Uzong, the Lade, Yoga, Pienda, Gonzi, Ye, Gon, Ye, Se, Ye, Tongye, Hapien, ကောင်းကအမြကြီးများပြီးတော့ထုံးကနေတယ်ထုံးကနေပြန်တော့ကွန်စီကလည်းနေတယ်ကွန်စီကနေပြန်တော့ဆေးကလည်းနေတယ်ကွန်ကအာသာနေတယ်ကွန်ကအာသာနေတော့ကွန်ကများနေတော့အဲပါဇာထဲထဲလိုက်ပြန်တော့ကွန်ကများနေတော့ကွန်ကပြောလိမ့်မယ်ကွန်စီတို့ထုံးလို့ဆေးတို့ရေမင်းကငါမင်းတို့ကငါတဲ့အာနေတယ်မင်းတို့ကငါနောက်ကလိုက်ခဲကြဟေးလို့ အဲ့ဒီလိုကောင်းကပြောလိမ့်မယ်တရားဓမ္မများကောင်းရာစားလိုက်တော့တရားဓမ္မများကောင်းကများနေတော့အာပဇအာကောင်းနေကြတော့ကောင်းကစပ်ပလိုက်လိမ့်မယ်အဲ့ဒီတော့ကောင်းကအာသာတယ်အဲ့ဒီတော့ကောင်းကကွန်ဒီလဲပါတယ်ကွန်လဲပါတယ်ထုံးလဲပါတယ်ဆေးလဲပါတယ်အဲ့ဒီဓာတ်ကြီးလေးပါဟာကနဦးဦးဆောင်တက်လာတဲ့ရုပ်ဟာဖြင့်ကောင်းကအာသာနေလို့ကောင်းကအဲကနဦးဦးဆောင် တက်လာလို့စတယ်လို့ထင်ရတာထုံးလဲပါတယ်ကွန်စီလဲပါတယ်ဆေးလဲပါတယ်အဲ့ဒီတော့တရားဓမ္မများထုံးကားလာအာသာလိအောင်မယ်ထုံးကအာသာပြီဆိုလို့ရှိရင်ဖြင့်ကွန်ကနေတယ်ကွန်စီကနေတယ်ဆေးကနေတယ်ထုံးကများသွားပြီဆိုလို့ရှိရင်ထုံးကပြောလိုက်လိအောင်မယ် Hey, Gondo ye, Gondido ye, Sedo ye, Menu Angare, Aned, Naga, Abad, Naga, Gana U Sound, Delai, Ome, Naga, Luji, Lola, Ome, Lutonga, Pioli, Ome, Edido, Gargamania, Kana, Let Tuni do Zabe, Gonsar, Lube, Gana U Sound, Delade, Yopapje. Aku Tonga Avaro, Gong Wa like that, Chinkama, Tonga Mialaro, Bazate Javi Solo Shien, Gong Ale Nede, Segal and Nede, Gondigal and Nede, Tonga Mia Nido, Wa like that, Chinkama, Tonga Avajin Yau, Agamne Pauli Me. ကနဦးဦးဆောင်တက်လာတာထုံးကအာပါတယ်ထုံးကအာပါတော့ကွန်လည်းမပါဘူးလားတဲ့ပါတယ်ဆေးလည်းမပါဘူးလားတဲ့ပါတယ်ကွန်စီလည်းမပါဘူးလားပါတယ်အဲဓာတ်ကြီးလေးပါးကပြင်သူ့တဲ့ငါလူတဲ့ပြီးတော့တရားဓမ္မများခန္ဓာကိုယ်ဘောကယုံနာနှစ်ပါးဟာဖြင့်ပထဝီကလူတက်လိုက်အာဘောကလူတက်လိုက်တေဇောကလူတက်လိုက်ဝါယောကလူတက်လိုက်နဲ့သူ့တဲ့ငါလူတက် ပြည့်ပြည့်နေတဲ့အနိစ္စကိုလက္ခဏာကိုမြင်ရလိမ့်မယ်ဒီအနိစ္စလည်းဒုက္ခပဲဒီအနိစ္စဒုက္ခအနတ္တဆိုတာဓာတဘာကိုပထဝီဓာဤလက္ခဏာသဘောဟာဖြင့်တရားဓမ္မများအနိစ္စကိုလည်းပိုင်ပိုင်နိုင်နိုင်ရှုလိုက်ကြဒုက္ခဆိုတာလည်းပိုင်ပိုင်နိုင်နိုင်ရှုလိုက်ကြအစုံမရအနတ္တဆိုတာလည်း ပိုင်ပိုင်နိုင်နိုင်ရှုလိုက်ကြဒါတဘာကိုအစအလေအဆုံးသာသိလိုက်ပြီဆိုရင်တည်ငါဗဟန်တည်ငါမဲတည်ငါဖို့ခန်းစားလိုက်လိမ့်မယ်တရားဓမ္မများအစုံကိုမြင်လိုက်မယ်အဲ့ဒီလိုအစုံမြင်လိုက်တဲ့တပြိုင်နက်တည်းဝိဇာညာရပြီစိတ်တခဏလေးအပြင်ယုံနာဟာပြင်ယုတ်ကတိငါတော်နံကတိသတိန်ချုပ်ပြောက်ဖြစ်ပြလိုက်ပြီယုံနာနှစ်ပါး ချုပ်ဆုံးသွားပြီအဲ့ဒီလိုသိလိုက်ပြီဆိုလို့ရှိရင်ပြတရားဓမ္မများဘယ်တော့မှသိနိုင်တော့ဘူးခါကြီးကိုတန်ချိုးကြီးနဲ့အဲလက်မောင်းလောက်ရှိတဲ့တန်ချိုးကြီးနဲ့ခါကိုချီပြီးတော့အပေကိုဆွဲ
ပန်ဂျိုကြီးကထောင်ဆိုပြပြီးတော့ဒကာဒကာမများနာပြေကိုတက်သွားလိမ့်မယ်အဲ့ဒီတော့ဒကာဦးဩဘာပြောတဲ့အတိုင်းကပြန်တထိုင်နဲ့နဲ့လဲအပယ်လွတ်နိုင်တယ်အပယ်ဒကာပိနိုင်တယ်နိဗ္ဗာန်ကိုလဲရောက်နိုင်တယ်အဲ့ဒီတော့ဒကာဒကာမများမြတ်စွာဘုရားကိုတော့မြတ်ကြီးကသာရောယာဟုလာလဲအထင်ရှားကြီးဟောထားတဲ့ပထဝီဓာတ်တစ်ပါးကို အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာယုံနာဝသဘာဝကိုမြင်ပြီးဆိုရင်ငါဆိုတဲ့အတ္တဒိဋ္ဌိသက္ကာယအစွဲမရှိတော့ဘူးယုံနာမရှိတော့တဲ့ဖြစ်ပြီးပြတ်တဲ့အဲ့ဒီလိုမြင်နေပြီဆိုလို့ရှိရင်တကာတကမာများအတိတ်ကာလတုန်းကဆွဲထားတဲ့အတ္တဒိဋ္ဌိသက္ကာယအစွဲကြီးတွေကငါကိုကနားတယ်ငါကိုကတင်းတယ်ငါကိုကတောက်တယ်ငါကိုကကြက်တယ် ငါကိုယ်ကလှုပ်တဲ့နဲ့တငါငါဆွဲနေတဲ့အဲအတ္တဒိဋ္ဌိကြီးအဲအခုတရားနှလုံးကျင်ညာအထုတ်လိုက်တော့ဒီရုပ်နဲ့ဒီနာတတ္ထတိပြတ္ထတိပြည့်နေတဲ့လက္ခဏာကိုအနိစ္စကိုလည်းမြင်လိမ့်မယ်ဒုက္ခကိုလည်းမြင်လိမ့်မယ်အစိုးမရအနာတ္တကိုလည်းမြင်လိမ့်မယ်အဲ့ဒီလိုမြင်လိုက်တဲ့တပြိုင်နက်တည်းဒါတဘာကိုဆုံးသွားတဲ့တပြိုင်နက်တည်းတည်င်က သန္ဓရာဆိုတဲ့စကြီးရသွားလိမ့်မယ်အဲ့ဒီတော့တရားဓမ္မများသန္ဓရာဆိုတဲ့စကြီးဟာသန္ဓရာဘယ်မှာရှိတယ်လို့ထင်လဲခန္ဓာမှာသန္ဓရာရှိတယ်အဲ့ဒီတော့ပညာဆိုတာကတော့အဲဘုံသုံးပါးသန္ဓရာလို့ခေါ်တယ်ပညာအမြင်ပဲရှိသေးတယ်ပရမသန္ဓရာဆိုတာခန္ဓာထဲမှာမြင်လိမ့်မယ်ပရမတ္ထသန္ဓရာ ပရမသန္ဓရာဆိုတာအခုပြောလေးပြောတာရှိကြတဲ့ပညာတွေကတော့ဘုံသုံးပါးကဖြစ်နေသန္ဓရာလို့ခေါ်တယ်ခဏဖြစ်ခဏပြနေတဲ့သန္ဓရာပရမအနိစ္စပရမဒုက္ခပရမအနတ္တဆိုတဲ့သန္ဓရာကိုတော့ဘလူကဘလူမမမြင်အဲပညာအမြင်သာလူပြေရဲ့နတ်ပြေရဲ့ဗြဟ္မာပြေရဲ့ဒါကိုသန္ဓရာလို့ခေါ်နေကြတယ်အဲခန္ဓာထဲမှာသန္ဓရာရှိတယ် ဖြစ်လာရင်သန္ဓရာပဲအဲ့ဒီတော့တရားဓမ္မများခန္ဓာမှာဘဝတွေအမျိုးမျိုးပြောင်းပြီးတော့ဖြစ်ပြနေတဲ့အနိစ္စကိုလည်းမြင်လိမ့်မယ်ဒီအနိစ္စကလည်းဖြစ်လာပြီဆိုရင်ဒုက္ခသစ္စာပဲဒီဒုက္ခသစ္စာကလည်းသူသဘောလားငါသဘောလားကိုဖြစ်ခြင်းလို့လားသူသဘောနဲ့သူဖြစ်လာတာလားအဲ့ဒီလိုအနိစ္စပဲဒုက္ခပဲအနတ္တပဲအဲ့ဒီလိုညာမြင်လိုက်ပြီဆိုရင်တရားဓမ္မများ တထိုင်နေနဲ့အပေလကအပေတကားပိတ်သွားပြီဓာတဘာကိုသာအနိစ္စလက္ခဏာဒုက္ခလက္ခဏာအနာတ္တလက္ခဏာမြင်လိုက်တဲ့တပြိုင်နက်တည်းသုလာသောတာပန်ဖြစ်သွားပြီသုလာသောတာပန်ကသတ္တခတုံသုလာသောတာပန်မဟုတ်ဘူးတရားဓမ္မများ ဒီဓာတဘာကိုအစအလေအဆုံးကိုအနိစ္စလည်းမြင်တယ်ဒုက္ခလည်းမြင်တယ်အနတ္တလည်းမြင်တယ်သံသရာလည်းမြင်တယ်အဲ့ဒီလိုသံသရာကိုမြင်မှသာလဲဓာတဘာအစအလေအဆုံးကိုသိလိုက်မှသာလဲအဲ့ဒီသုလာသောတာပန်ကဘာသုလာသောတာပန်လို့ခေါ်တယ်လဲ เอกวิสสุลาโตตาบาลโลขอเถอะสงฆ์ကိုမြင်လိုက်ပြီသန္ဓရာစေကြည်တပတ်ရသွားပြီအဲနိဗ္ဗာန်ကိုအာယုံပြုလိုက်ပြီဝေဒနာကုံဆုံးတဲ့နေရာမဖြစ်မပြတ်တဲ့နေရာလေးတွေ့လိုက်ပြီအဲ့ဒီလိုသိလိုက်တဲ့ညာကလေးမျက်စိတမိတ်ရှာတပြက်လက်တွယ်ကလေးဟာ သိလိုက်တဲ့ယုံနာနှစ်ပါးတထတိဖြစ်တထတိချုပ်တဲ့လက္ခဏာသဘောတရားလေးတွေ့လိုက်တဲ့အသိလေးအဲ့ဒီတော့တရားဓမ္မများတထိုင်နေနဲ့အပေတကားလည်းပိတ်နိုင်နေတထိုင်နေနဲ့လည်းနိဗ္ဗာန်ရနိုင်နေအဲ့ဒီတော့သုလာသောတာပန်မေစီမာသောတာပန်မဟာသောတာပန်နဲ့အဲသုလာသောတာပန်များကတော့ဓာတဘာကိုပထဝီဓာတဘာကိုအစာရဲ့အလေရဲ့အဆုံးရဲ့ကိုအဲသံတတိအနတ္တ တာလည်းမြင်တယ်ခဏိကအနတ္တလည်းမြင်တယ်သံသရာလည်းမြင်တယ်သံသတိအနတ္တဆိုတာကဘယ်လိုမြင်ရတဲ့အမြင်လဲတဲ့အခုသမာဓိအာနေနေတဲ့အချိန်ခါတရားဓမ္မများသမာဓိအာနေတဲ့အချိန်ခါမှာသံသတိအနတ္တဆိုတဲ့လက္ခဏာက တရားဓမ္မများဓာတ်ကြီး၄ပါးလက္ခဏာသဘောတွေပထဝီဓာတ်ဖောက်ပြန်လာပြီဆိုလို့ရှင်းရင်းပြန်ရုပ်ဖောက်ပြန်လာလိမ့်မယ်ရုပ်ဖောက်ပြန်လာတော့တင်းရုပ်ကပေါ်လာလိမ့်မယ်
တင်းတယ်လို့သိမှုကလည်းပေါ်ရတယ်ယုံနဲ့နာနဲ့တထထီးဖြစ်လာတယ်အဲ့ဒီတော့တင်းနာကြီးကိုတောက်လျှောက်ကြည့်သိသွားတယ်သိသွားလိမ့်မယ်တောက်လျှောက်ကြည့်တင်းရုပ်ပေါ်လာတော့တင်းတယ်လို့သိတဲ့နာတင်းနာကြီးတောက်လျှောက်ကြည့်သိသိပြီးတော့သမာဓိနဲ့ဖန်သွားလိုက်တာ တင်းနာကြီးတောက်လျှောက်ရှိသိသိပြီးတော့သမာဓိနဲ့ဖန်သွားလိုက်တာတင်းနာကြီးပြတ်သွားတော့တင်းတယ်လို့နာငါခံစားမှုနာငါလည်းမရှိအဲယုံနာနှစ်ပါးချုပ်ဆုံးသွားကြပြီအဲ့ဒါကတင်းနာအစတင်းနာအလဲတင်းနဲ့အဆုံကိုသိလိုက်တယ်ညာအဲဒါပဲသိသေးတယ်တင်းယုတ်ကပြတ်သွားတော့တောင်းယုတ်ပေါ်လာပြန်တယ်တောင်းနာလီသိပြီးတော့လိုက်သွားလိုက်တာတောင်းနာကြီးတောက်လျှောက်ရဲ့လို့ထင်မှတ်ရတယ်အဲ့ဒီတော့တရားဓမ္မများတောင်းနာအစတောင်းနာအလဲတောင်းနဲ့အဆုံကိုသိလိုက်ပြန်ပြီ။အော်ဂုဏတုံးကတင်းယုံဘဝကတမျိုးတောင်းယုံဘဝကတမျိုးတောင်းယုံနဲ့တင်းယုံနဲ့ကပြတ်သွားပြန်တော့ထုံယုတ်ပေါ်လာပြန်နေထုံနဲ့လူပြစ်စုံပန်သိလိုက်ပြန်ပြီနာငါလဲဝေဒနာခံစားလိုက်ပြန်ပြီ။အဲတင်းတင်းတဲ့ဘဝတမျိုးတောင်းတဲ့ဘဝကတမျိုးအခုထုံတဲ့ဘဝကတမျိုး ထုံနာသိပြီးတော့ထုံနာကြီးတောက်လျှောက်ကြီးရဲ့လို့အောက်မေရတယ်ထုံနာပြတ်သွားတော့ထုံနေလို့နာငါမသိယုံနာနှစ်ပါးတထာတိဖြစ်ပြီးတထာတိပြတ်သွားပြန်ပြီအဲထုံယုတ်ကပြတ်သွားတော့ကျင်ယုတ်ပေါ်လာလေအုံးမယ်ကျင်တယ်လို့ပြစ်စုံပန်ယုံနာသိလျပြန်ပြီဝေဒနာခံစားပြန်ပြီအဲ့ဒီတော့ကျင်နာကြီးတောက်လျှောက်ကဲလို့သိလိုက်ပြန်ပြီ ကျင်းနာပြက်သွားတော့ကျင်းနေလို့နာငါလည်းခံစားမှုနာငါလည်းမရှိခန္ဓာ၅ပါးယုံနာနာပါးပြက်သွားပြန်ပြီအဲ့ဒီတော့တင်းယုတ်ကပြက်သွားတော့တောင်းယုတ်ကအပေါ်တောင်းယုတ်ကပြက်သွားတော့ထုံယုတ်ကပေါ်ထုံယုတ်ကပြက်သွားတော့အဲကျင်းယုတ်ပေါ်ကျင်းယုတ်ကပြက်သွားတော့အောင်းယုတ်ပေါ်လေအုံးမယ် အောင်နာကြီးတောက်လျှောက်ကဲလို့သိသွားတော့အောင်ယုတ်ကပြက်သွားတော့အောင်နဲ့လို့သိမှုနာငါလည်းခံစားမှုနာငါလည်းမရှိဘူးခန္ဓာ၅ပါးပြက်သွားပြန်ပြီကိုက်ယုတ်ပေါ်လာလေအုံးမယ်ကိုက်ထာကြီးသိလိုက်လေအုံးမယ်ကိုက်ထာကြီးကိုတောက်လျှောက်ကြည့်ရလို့အောင်မရတယ်အဲ့ဒီတော့တရားဓမ္မများဒီကိုက်ထာကြီးတောက်လျှောက်ကြည့်သိပြီလိုက်ပြီးတိုက်လိုက်ပြီးဆိုလို့ရှင် တဲ့ကိုက်ထာကြီးကပြက်သွားတော့ကိုက်တယ်လို့သိပြီကိုက်တယ်ဝေဒနာခံစားတယ်နာငါလည်းမရှိတော့ဘူးယုံနာနှစ်ပါးချုပ်ဆုံးသွားပြီခန္ဓာ၅ပါးပြက်သွားပြန်ပြီအဲခန္ဓာ၅ပါးပြက်သွားပြီဆိုရင်အဲ့ဒီလိုတင်းယုတ်ကပေါ်တင်းယုတ်ကပြက်ယုံနဲ့နာနဲ့တထာတိဖြစ်ပြီတထာတိပြက်တယ်လက္ခဏာပဲတင်းယုတ်ကပေါ်တင်းယုတ်ကပြက်တောင်းယုံပေါ်တောင်းယုတ်ကပြက် ကျင်ယုတ်ပေါ်ကျင်ယုတ်ကပြက်ထုံယုတ်ပေါ်ထုံယုတ်ကပြက်ကဲယုတ်ပေါ်ကဲယုတ်ကပြက်အောင်ယုတ်ပေါ်အောင်ယုတ်ကပြက်အဲ့ဒီလိုဓာတ်တဘာဟာပြင်ဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်နဲ့ခဘဝဒီအမျိုးမျိုးပြောင်းပြီးတော့ဩသန္တရာဆိုတဲ့ဟာဆိုတာဘဝဒီအမျိုးမျိုးပြောင်းပြီးတော့တင်းယုတ်ကဘဝတမျိုးပါလား တောင်းယုတ်ကဘဝတမျိုးပါလားအဲကျင်းယုတ်ကဘဝလားထုံယုတ်ကဘဝတမျိုးပါလားအောင်းယုတ်ကဘဝတမျိုးပါလားကဲယုတ်ကဘဝတမျိုးပါလားအဲ့ဒီလိုဘဝဒီအမျိုးမျိုးပြောင်းပြီးတော့ဖြစ်ပြနေတဲ့အနိစ္စကိုလည်းမြင်တယ်သန္တရာဒီကိုလည်းဘုံသုံးပါသန္တရာစေကြည့်လို့လဲနေတဲ့ ပရမအနိစ္စကိုလည်းမြင်တယ်အဲဒီလိုမြင်ပြီဆိုလို့ရှိရင်အနိစ္စလက္ခဏာဒုက္ခလက္ခဏာအနာတ္တလက္ခဏာဒီလက္ခဏာရဲ့သုံးပါးကိုမြင်လိုက်ပြီဆိုရင်တရားဓမ္မများတထိုင်နဲ့နဲ့အပေတကားပေးလိမ့်မယ်နိဗ္ဗာန်တကားဝင်လိမ့်မယ်ဘာကြောင့်လဲတဲ့ဒါတဘာကိုအစရင်အလဲရဲ့အဆုံးရဲ့ကိုမြင်လိုက်ပြီသံဃရာဆိုတာလည်းမြင်ပြီ ပရမအနိစ္စမြင်ပြီပရမဒုက္ခမြင်ပြီပရမအနာတ္တမြင်ပြီဘေးဒီကိုဝတ်ဒီကိုဒုက္ခတွေကိုမြင်ပြီဒီယုံနဲ့ဒီနာဖြစ်လာလို့ရှိရင်ဒုက္ခပါလားဆိုတာလည်းသိပဲအဲ့ဒီလိုမြင်တာကတော့သံသတိအနာတ္တခေါ်တယ်တောက်လျှောက်ကြည့်မြင်ပြီးတော့တောက်လျှောက်ကြည့်သိပြီးတော့ဖြစ်ပြီးပြတ်သွားတဲ့ဥစ္စာကသံသတိအနာတ္တခေါ်တယ် သမာဓိအာကြီးကောင်းလာပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများခန္ဓာမှာတင်းယုတ်ကပေါ်လာတော့သံတတိအနာတ္တတော့မြင်ပြီနောက်သမာဓိကောင်းလာပြီဆိုရင်ခဏိကအနာတ္တဆိုတာမြင်လိမ့်မယ်
Belu Niemeleda, Tinoka Bolado, Nenele, Tenesura, Nanga, Tila Tabe, Zipi, Pietabe, Nenele, Tene Hagale, Tatati, Piezuarabe, Edida put in Alime, Tin Ladesu, Edida put in Lada Yoga, Pabjala, Nangale, Edi put in Nelo, Tila Tabe, Piezuarabe, Edida put in Ali Ome. Nane yung nehapia, wedanata kuhapia, kunadunga tantati anatago mienea, the mari kong lado, pipia, kanapia soda, kanika anatago mienea, edilu mienbi solo sheyapia, tagaramamia didoare, nene bamia maupuna, edido, tantati anata miene, tabiaine te, tantati nevan yarabe. Kanika anata miene dhyayne te kanika anata kanika nevanyarave erira tagargama miata thayne ne aperaga peite erira aperaga peitaga do taya thayma aperaga peitalime taya matayne pokoga do apeli vasave tuya mave erira tagargama mia akutaya nalong jinya adhote yogi pokore garo အမေကျော်တွေးတော်လွန်နာတော့အယိမတိယမြတ်စွာဘုရားအလောင်း
မပွင့်ခင်ကိုကအပဲလေးပါးများကြသွားပြီဆိုလို့ရှင်အရင်မတည်းရများစွာဖရာကိုမိပါအောင်တော်မလားအပဲဘုံတခါကြသွားပြီဆိုရင်များစွာဖရာကိုတော်များကြီးကလူဖြစ်တယ်များဖြစ်တယ်မြတ်ဖြစ်တယ်ငါဖရာမဟောနိုင်တော့ဘူးလို့ဒီလိုများစွာဖရာဟောထားတဲ့အဲ့ဒီတော့တရားဒဂမများအပဲဘုံကြသွားပြီဆိုရင်အဲ့ဒီတောင်းယူတဲ့ပုံကိုယ်တွေကြပြီဆိုရင်အမေကျော်တွေးတော်လွန်တယ်လို့ခေါ်တယ် ဒါနာမူလေတခုပြုလိုက်ပြီဆိုလို့ရှိရင်ဒါနာနဲ့လည်းနိဗ္ဗာန်ရပါတယ်လို့အဲ့ဒီလိုပြောလေပြောတာရှိတယ်ကာအလုတ်တဲ့ညာအလုတ်တဲ့ဓမ္မတာတဲ့သာသနာတဲ့ဓမ္မတာအလုတ်လုတ်တဲ့ပုဂ္ဂိုလ်ကြတော့ကာအလုတ်လို့ခေါ်တယ်သာသနာအလုတ်လုတ်တဲ့ပုဂ္ဂိုလ်ကြတော့ပညာအလုတ်လို့ခေါ်တယ်ညာအလုတ်လို့ခေါ်တယ်ဓမ္မတာဆိုတာကသာသနာဘာကလုတ်တဲ့လုပ်ငန်းစဉ်တွေအဲယိုယိုတဏ္ဏလ
damada dana, damada tila, damada bauna, so they call it, Eri Haga Kan Alulu, call it, Eri Kangado Kampoya Limia, and Nivangu Yamala, Bedoma, Mayabu, Tagaragamania, Edido, Nivangu, Down Pido, Mayubujane, Lo Yuma Yamabe, Edido, Damadaye, Fadanaye, Damada Sudaga, Doka Alulu, call it. Lana Suraga, Donya, Lolo, Corea, Aku, Tayana, Lonchina, Ato, De Poco, Jaro, Edaga, Lana, Wen Poco, Lo, Corea, Lana, Wen Poco, Nya, Lolo, Corea, Edito, Tamada, Suraga, Tagaramania, Tamada, Lungans in the Gado, Lana, Baga, Lote, Lungans in the Gado, Dana, Netting, Tingy, Death, Lana, Tingy, Neda. Samatane tintin nida edaga damada kore edi damada gado beroma neva mayabu tu twala ye lupye ye napye ye pyama pye ye dabe twanai ne neva yamala beroma maya naimu kankaune achinkama eido dagaragamanya napye ye pyama pye ye lupye ye sude osa hapye dagaragamanya amamien lo yautamobu upama hapye ควีนญาหาภิเนี่ยปี้ยินหลวายินอสาหมิเตโลกังปอลาเดฉิงคามากังโกกังปอลาเดฉิงคามาอปอเตลายาเดกุโซกังเอริดอตะการะมะญาทานะเนี่ยตินเต็งมเนจาเนสีละเนี่ยตินเต็งมเนจาเนี่ย Samatane, Tinting Manejane, Apenya, Lumetinadala, Peroma, Malopu, Eda, Damada, Alokore, Ethana Baga, Lote Longans in the Lokore, Edi Dana Neti La, Tamataga, or Nepam, Peroma, Mayabu, Campoyame, Alote, Alote, Lokore, Ladana Wimpuku, Javi, so ya Aku, Korma, Yaswabia, Ladana, Doji, now based on Ladana, Nida, Chinkama. Lamata, we Pazana, Dia, Chinya, Ato, De Yogi, Poku, Jama, Dale, Yonando, I, Pieta, let the Pieta, let the Zabawa, this, I let the Pinya, Bramale, well, Eddie, look where is the Pinya, Bramale, well, Eddie, look where is so ya Nyani, Polavi. This saliva diaro miaji yavi, edilu this saliva diaro miaji yavi, soyempia, tagargamania, nyampolavi, etadana when poco pipi, tila, tamari, pienya pipi, edi poco jaro, tagargamania, tamata, we patana diatinya, I took the yogi poco jaro, dana gule, few nine, tila gule, salty nine. Pawanagula Puanine Edi Dana Tila Tamata Sudagado Nebango Yalime Dana Nele Nebamaya Tila Nele Nebamaya Tamata Nele Nebamaya Tamada Dana Tamada Tila Tamada Pawanaga Beroma Nebamaya Bukampo Yame Aloteka Alote Lo Kore Dana Nebayade Tila Nebayade Tamata Nebayade Bawanane, Nibayade, Tagaragamania, Tadana, when Poco Javi, Solo, Shi, and Pierre, Tana Nele, Nibayade, Tila Nele, Nibayade, Bawanane, Nibayade, Bajo, Nibayade,
guru lu de dana ga kan pya aung lu da dhamma dana be lu lu le de yong nan nwe go phit da de pya da de go tin pi lu lai de dana ga ma ai ri dana ga chi nin mi de le me dana asa te la ale bhavana a song ne nya twa pya ko do nya ji ga a thin sha ji ho da de a da ga da ga ma nya dana ne le nibban ya nai ne te la ne le nibban ya nai ne ဘာဝနာ ਨੇ လဲနေပါရတယ်ဒါနာကဘေဒါနာလဲဓမ္မဒါနာတယ်လှူလိုက်တဲ့ပုဂ္ဂိုလ်ကယုံနာဖြစ်ပြသဘာဝသစ္စာမြင်နေတဲ့ပုဂ္ဂိုလ်ကြတော့လှူလဲလှူတတ်တယ်အဲအိမ်လဲအိတ်တတ်တယ်ကြည်လဲကြည်တတ်တယ်နားလဲထောင်းတတ်တယ်နန်းလဲနန်းတတ်တယ်စားလဲစားတတ်တယ်ထီလဲထီတတ်တယ် သီလသီတတဲ့အဲ့ဒါသမထဝိပဿနာတရားကျင့်ကြအထုတ်တဲ့ယောဂီပုဂ္ဂိုလ်မှသာလျှင်ဒါနမှုကိုကံပြတ်အောင်လှူနိုင်တဲ့ဒါနာဝိုလ်ကိုမလိုခြင်းတော့ဘူးဘယ်လိုခြင်းတော့မလဲဘေးဒီဒုက္ခတွေမြင်လို့ဝတ်ကံကိုမလိုခြင်းတော့ဘူးတရားဓမ္မများအဲ့ဒီတော့ ဒါနာနဲ့နိဗ္ဗာန်ရတာကဘေဒါနာလေအဲလှူလိုက်တဲ့သမထဝိပဿနာတရားအကျညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ကြတော့ယုံနာကိုဖြစ်တာဒီပြတ်တာဒီသဘာဝတရားဒီပညာပရမကွဲပြီးဒါနာမှုတစ်ခုပြုလိုက်တဲ့ဩမြင်လိုက်တဲ့ဥစ္စာကလည်းယုတ်ပါလားဓာတ်ကြီးလေးပါပါလား ငါအလှူကပုဂ္ဂိုလ်ကလည်းယုံနာပါလားငါလှူတဲ့ပုဂ္ဂိုလ်ကလည်းယုံနာပါလားမြင်ပြီးပြက်ပါလားသိပြီးပြက်ပါလားအလှူကပုဂ္ဂိုလ်ကလည်းမြင်ပြီးပြက်ပါလားသိပြီးပြက်ပါလားငါလှူခြင်းတဲ့ပုဂ္ဂိုလ်ကလည်းယုံနာပါလားမမြင်ပါလားဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပါလားဆိုအဲ့ဒီနေရာမှာဖြစ်တာပြက်တာကိုယုံနာကို တင်းလှူလိုက်တဲ့ပညာနဲ့တင်းလှူလိုက်တဲ့ဒါနာကနိဗ္ဗာန်ကိုချီနှင်တက်လိမ့်မယ်။နတ်ပြည်ကိုလိုခြင်းတဲ့ပုဂ္ဂိုလ်ရဗမာနှစေကိုလိုခြင်းတဲ့ပုဂ္ဂိုလ်ရတောင်းတာပြီးတော့လှူတဲ့ပုဂ္ဂိုလ်ကြတော့ဝုတ်ကိုတောင်းတာတယ်ဝုတ်တာဒါနာခေါ်တယ်။ကံကိုလိုခြင်းနဲ့တောင်းတာတယ်လိုချမ်းသာတာတွေလိုခြင်းနဲ့နှာချမ်းသာတာတွေလိုခြင်းနဲ့ပြမာချမ်းသာတာတွေလိုခြင်းနဲ့လိုခြင်းတ
ငါပြစီလီပါလာလို့ရှင်ဒါကများတယ်ဆိုတော့မစီလီပါလာလို့ရှင်ဒါကများတယ်ဆိုချလိုက်တယ်ငါပြစီလီပါလာမှလက်ထဲကိုထဲလိုက်တယ်အဲ့ဒီလိုတောင်းယူတဲ့ဒါနဲ့ဘံကိုတောင်းယူတဲ့ပုဂ္ဂိုလ်သမထနဲ့နိဗ္ဗာန်နဲ့တောင်းယူတဲ့ပုဂ္ဂိုလ်ကြတော့မစီပါလာလို့ရှင်ယင်ဖြင့်ချလိုက်လိမ့်မယ်ငါပြစီပါလာလို့ရှင်ယင်ရလိမ့်မယ်ထဲလိုက်လိမ့်မယ်အဲ့ဒီတော့တရားဓမ္မများနိဗ္ဗာန်ကိုတ
Bawanada, Eddie Damadaga, Dokan, Lodi, Lokota, Nibam, Bedoma, Mayabu, Danan, and Nibayada, Dilan, and Nibayada, Tamatan, and Nibayada, Bawanan, and Nibayada, Danaga, Bedanala, Father now when Poko, Lu, Dalo, Damadana, Tude, Ka, Loko, Malojan, who come for the Ayawatu, Bede, Tokade, Wote, Malojan, Obu, Nibango, Ion Pupi, Dosu, like the Bello, Ion Pu, like Yong Nando, E. Pietave, Pietave, so that Pipia go tempi, a slew like Danaga, Eddie Danaga, Madama Dana, Kore, Eddie Danaga, Nebango, Chinin, Telemare,
Dana asa tila ale, bawana asone, edido, dagaramanya, ne, samudi tisa nega, damada tila gado, jangu twa pido, yuyu dana ubo sound pido, badiji, jow, na badida pingam chedware, anisa lemadi, doka lemadi, anada lemadi, edi tila gado, kampoya medila, kampore a chinka jamadale, adekushi pinine. Kamapore Achinkajaro Dana Galeb Achoma Pena Nobu Dana Gale Achoma Pena Mu Tila Gale Achoma Pena Mu Bawana Gale Achoma Pena Nobu Aguzo Kanchazwa Bisoya Ape Liva Sem Bisolo Shiampia Tagaramania Dana Gale Nausoniade Tila Gale Nausoniade Bawana Gale Nausoniade Aguzo Kankong Lade Achinka Kuzo Kampo Lalo Luelo Pilade Chinka Jama Adika Luge de Dana Ye Zila Ye Bawana Yega Edi Kampo de Chinka Jaro Ajo Baby Edi Chinka Jaro Ma De Kampo de Chinka Jama Ajo Bina Neka Alo Kore Damada Alo Kore Neba Yamala Bero Mamaya Edi Do Thadana Wen Poko Jaro Nya Alo Kore Thadana Wen Poko ကိုလိုခေါ်တယ်သာသနာဝင်ပုဂ္ဂိုလ်ကြတော့ဒါနာနဲ့လေနိဗ္ဗာန်ရနိုင်တယ်သီလနဲ့နိဗ္ဗာန်ရနိုင်တယ်ဘာဝနာနဲ့နိဗ္ဗာန်ရနိုင်တယ်သီလကဘယ်သီလလဲတဲ့တရားဓမ္မများနိဗ္ဗာန်သွားနိုင်တဲ့သီလကတော့ ဒဂါရကမာမြနိဗ္ဗာန်ကိုသွားနိုင်တာကတော့သမထဝိပဿနာတရားကျင့်ညာအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်ဒုက္ခဝေဒနာကိုရှုမှတ်ဆင်ခြင်းပြီးယုံနာတို့ဤဖြစ်တာဒီပြက်တာဒီလက္ခဏာသဘောတရားတွေရှုမှတ်ဆင်ခြင်းတော့ခန္ဓာကိုယ်တွေကအနန္တရပဲမှာမထွက်တော်ဘူးမျက်စိတကန်း၅ပေါက်ကပိတ်ပြီးတော့တစ်ပေါက်ကစောင့်ပြီးတော့နာဟာပြန် ထွက်လေဝင်လေလေအတိကပေတော်ရှုမှတ်ခြင်းပြီးတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်နေတော့ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ္တသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်နဲ့အဲ့ဒီတော့တရားဓမ္မများတရားနှလုံးကျင်ညာအထုတ်တဲ့ပုဂ္ဂိုလ်ကြတော့နာသီပြတိုးဝင်တိုးထွက်တဲ့လေးလေးကိုသဘောတရားလေးလက္ခဏာကိုဖန်နေတဲ့ကာယသတိပဋ္ဌာန်ကိုခေါ်တယ် กายะตริปทานก็ออกก็อมานะกุเนด้ล่ายแต่ฉิงคามานปะปองสงเนาะผะตาเวทนาผิดล่ะတော့นาธิปะกัดနေတဲ့นันเตยาကမနေနိုင်တော့ပဲเวทนาပြောင်းသွားတော့เวทนาตริปทานခေါ်တယ်เวทนาဒီกုံဆုံးသွားပြီဆိုလို့ရှင်ฎัตตวะกုံဆုံးသွားပြီဆိုရင်စိတ်ตาตริปทานခေါ်တယ် အဲ့ဒီလိုစိတ်ဓာတ်အတ္တိပဌာတချင်းတခါများရောက်ဖူးတဲ့ပုံကိုပဲတော့မှာအပယ်လေးပါးကိုမဆင်းနိုင်တော့ဘူးတထိုင်နေနဲ့အပယ်လွတ်နိုင်တယ်အဲ့ဒီတော့ဒဂါရကမများဒဂါ၆ပေါက်ကအာယုံ၆ပါးကပြည့်နာဉာဏ်တရားဘဲမှာမသွားနိုင်တော့ဘူးအဲကာယသတိပဌာကဝေဒနာသတိပဌာပြောင်းတယ်ဝေဒနာသတိပဌာကစိတ်ဓာတ်သတိပဌာပြောင်းတယ်တရားထိုင်စေအချင်းကားမှာအိန္ဒရိယသံဝရသီလာလုံးပြီအဲဒါနာက ဒါနာလေတဲ့ဓမ္မဒါနာပြုနိုင်မည်ဘေဒာယုံနာတို့ဤဖြစ်တာပြတ်တာသဘာဝတရားတွေကိုတင်ပြီးတော့အလူကပုဂ္ဂိုလ်ကလည်းပြစ်လိုက်ပြလိုက်ယုံနာပါလားလူပွဲဝတ္ထုကလည်းယုတ်ပါလားငါလူတဲ့ပုဂ္ဂိုလ်ကလည်းယုံနာပါလားပြစ်လိုက်ပြလိုက်ပါလားမမြဲပါပဲလားလို့အဲ့ဒီလိုယုံနာကိုဖြစ်ပြီးပြတ်တာနောက်အတိတ်ကိုမတွေးတော့ဘူးပြစ်စုံပန်ကိုလှူလိုက်တာပဲအဲ့ဒီလိုပြစ်စုံပန်လှူလိုက်တဲ့ပ
man, Vilaga, Bedila, Leda, Indria, Tawada, Vila, the Gang, Naboka, Pipi, or the Boka, the Nanga, Dini, or the Editor, the Ripatan, the Yali, Vaji, Jenkaya, the Ripatan, with another Ripatan, say that Ripatan, the Madripatan, the Ripatan, Liva, Kana Gude, Masi, eh, Tikana Gude, Madripatan, Liva, Tiadom, Yajin, and Lightning. The God shall boga, Ion shall baka, Pienzuka, with an adivo, ma, tens, macanzado, peri, ten like that, the lari, long doave, pedi lari, let in the riaz, namara, the lalo, corre, and miasira, let the latin I be, naga, let the latin I be, nakonga, let the latin I be, bazaga, let the latin I be, go a duira, let the latin I be,
နှလုံးသဘောသိစိတ်ကလည်းသီလထိန်လိုက်ပြီအဲ့ဒီလိုသီလထိန်မှသာလျှင်နရနှစ်ခုနှစ်သွဲသောသိက္ခာပုဂ္ဂိုလ်ဂရီကူးထောင်ကျော်နိုင်တယ်လို့ကိုဂရီကူးထောင်ကျော်နိုင်တယ်လို့ခေါ်တယ်အနုမယူယူတဏ္ဍသီလကတော့မျက်စိကလည်းသီလချိုးဖောက်လိုက်တာပဲတက္ကະဓမ္မများအဲ့ဒီတော့ ဝိနည်းသိက္ခာပုဆိုတာဘလူကချိုးဖောက်တာလဲအာယုံ၆ပါးကချိုးဖောက်တာမျက်စိကလည်းချိုးဖောက်လိုက်လိမ့်မယ်နားကလည်းချိုးဖောက်လိုက်လိမ့်မယ်နှာခေါင်းကလည်းချိုးဖောက်လိုက်လိမ့်မယ်ပါးစပ်ကလည်းချိုးဖောက်လိုက်လိမ့်မယ်ကိုယ်အတွေ့ကလည်းချိုးဖောက်လိုက်လိမ့်မယ်နှလုံးသဘောသိစိတ်ကလည်းချိုးဖောက်လိုက်လိမ့်မယ်သမထဝိပဿနာတရားကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်မှသာလဲသတိပဋ္ဌာန်၄ပါးတရားတို့အများကြီ
ထားတဲ့သီလဟာအိန္ဒရိယသံဝရသီလလို့ခေါ်တယ်ဒါနကဘေဒါနာလဲဓမ္မဒါနာလို့ခေါ်တယ်သီလကဘေသီလလဲအိန္ဒရိယသံဝရသီလလို့ခေါ်တယ်ဘာဝနာကဘေဘာဝနာလဲယုံနံတို့ဤပြစ်တာပါလားပြစ်တာပါလားပြစ်ပြီးပြက်သွားပါလားကြားပြီးပြက်သွားပါလားနံပြီးပြက်သွားပါလားစားပြီးပြက်သွားပါလားအဲထီးပြီးပြက်သွားပါလားသိပြီးပြက်သွားပါလားအဲဒီလိုပြစ်တာလဲသိတယ်ပြက်တာလဲသိတယ်ပြစ်တာနဲ့ပြက်တာနဲ့သိသိပြီးတော့ငါမြင်တယ်ငါကြားတယ်ငါနာနဲ့ငါစားတယ်ငါထီးတယ်ငါသိတယ်တငါငါပြုတ်သွားပြီငါဆိုတာမရှိတော့ဘူးယုံနာမဲရှိတော်တယ်ပြစ်တာပဲပြက်တာပဲတက္ကရာကမညာယုံနာငါတော့တကယ်ရှိတယ်တကယ်ရှိတယ်ယုံနာငါပြစ်ဆုံးပန်းလို့ခေါ်တယ်အဲ့ဒီတော့တက္ကရာကမညာပြစ်ဆုံးပန်းယုံနာကိုသိကြရလိမ့်မယ်ဒီပြစ်ဆုံးပန်းယုံနာပေါ်စေယုံပေါ်စေနာလို့ခေါ်တယ်အဲပေါ်စေယုံပေါ်စေနာဆိုတာအကြောင်းအားလျော်တိုက်ခမ်းမှသာလင်ပေါ်ရတဲ့ယုံနာအဲ့ဒီတော့တရားဓမ္မများပြည့်စုံပန်းယုံနာကိုဖြစ်ထားလဲသည်ပြက်ထားလဲသည်မြင်နာလဲသည်မြင်နာပြက်သွားတာလဲသည်ကြားတာလဲသည်ကြားတာပြက်သွားတာသည်နာနာလဲသည်နာနာပြက်သွားတာသည်အဲစားတာလဲသည်စားတာပြက်သွားတာလဲသည်အဲ့ဒီလိုသိသိပြီးနေတဲ့ပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်ပြဲအဲဖြစ်တာပြက်တာကိုဘာဝနာပွားပြီအဲဒါနာရဲ့သီလအဲ့ဒီဒါနာကဓမ္မဒါနာတဲ့အဲ့ဒီဒါနာကနိဗ္ဗာန်သွားနိုင်တဲ့ခြင်းနဲ့တည်းပြီးသီလကဘယ်သီလလဲအိန္ဒြိယသံဝရသီလလုံးမင်းဘာဝနာကဘယ်ဘာဝနာလဲယုံနာတို့ဤဖြစ်တာပြက်တာသဘာဝကိုပွားများစင်ញင်ပြီတော့ငါမဟုတ်ပါလားသူသဘောနဲ့သူပါလားငါမြင်ញင်လို့မြင်ငါမြင်တာမဟုတ်ပါလားသူသဘောသာရှိပါလားမြင်ကောင်းတဲ့သဘာဝကြနာကောင်းတဲ့သဘာဝစားကောင်းတဲ့သဘာဝထီကောင်းတဲ့သဘာဝသိကောင်းတဲ့သဘာဝသူ့သဘောသူ့အသေးသေးဆောင်နေတဲ့ယုံနာပါလားမြင်နာကလည်းငါမြင်တယ်မဟုတ်ပါလားငါယုံနာပါလားပြည်ပြည့်ပြည့်ပါလားကြားတာငါကြားတယ်မဟုတ်ပါလားအကြောင်းအားလျော်လျော်လားမှသာလင်တိုက်ခိုင်မှသာလင်ပေါ်မှုယုံနာပါလားပြည်ပြည့်ပြည့်ကြပါလားသဘာဝတရားပါလားအဲ့ဒီလူပွားများဆင်းရင်သုံးသာနေတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီဘာဝနာကနိဗ္ဗာန်ကိုသွားပြီအဲဒါနာနဲ့နိဗ္ဗာန်ရတဲ့သီလနဲ့နိဗ္ဗာန်ရတဲ့ဘာဝနာနဲ့နိဗ္ဗာန်ရတဲ့အဲ့ဒီတော့တရားဓမ္မများနိဗ္ဗာန်ကိုလိုခြင်းလို့ရှိရင်ပြဲအဲဒါနာနဲ့လည်းနိဗ္ဗာန်ရနိုင်တယ်သီလနဲ့နိဗ္ဗာန်ရနိုင်တယ်ဘာဝနာနဲ့နိဗ္ဗာန်ရနိုင်တယ်ဒါနာနဲ့နိဗ္ဗာန်မရဘူးသီလနဲ့နိဗ္ဗာန်မရဘူးဘာဝနာနဲ့နိဗ္ဗာန်မရဘူးဓမ္မတာလူကတော့ဘယ်တော့မှမရဘူးကံပေါ်မဲသာသနာဝင်ပုဂ္ဂိုလ်ကြတော့ညာအလုတ်ကာလုတ်ညာလုတ်တဲ့ဒီနလာမရှိတဲ့ကာလုတ်ဆိုတာကဓမ္မတာညာလုတ်ဆိုတာကသာသနာဓမ္မတာသာသနာဒီနလာမရှိတဲ့တရားဓမ္မများအဲ့ဒီတော့ကာအလုတ်ကိုတော့ဘေးဖယ်ကြညာအလုတ်ကိုပြောင်းကြအခုသာသနာကြီးမှီတဲ့အချိန်ခါမှာအဲဓမ္မတာအလုတ်နဲ့များတင်းတင်းရောင်းရဲပြီးတော့နေကြမယ်ဆိုရင်တရားနှလုံးမကျင့်မကြမအားထုတ်ကြဘူးဆိုလို့ရှင်ရင်ပြဲကိုယ်စိတ်ကလေးကိုယ်စစ်လိုက်ကြပြီးတော့ကိုယ်စိတ်ကလေးကိုယ်စစ်လိုက်ပြီဆိုလို့ရှိရင်ပြင်တကားတကမာများအဲငါနတ်ပြေးသွားနိုင်တယ်အဲဝိဇာညာရကြပါလားမြမ20ကိုသွားနိုင်တယ်ဝိဇာညာရပါလားနိဗ္ဗာန်ကိုသွားနိုင်တယ်ဝိဇာညာရပါလားလို့
ကိုစိတ်ကလေးကိုစစ်လိုက်ပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများသိကြလိမ့်မယ်အဲ့ဒီတော့ဝိဇ္ဇာဉာဏ်ဆိုတာကတော့အင်းတရားဓမ္မများသမာဓိရှိရင်ပညာဖြစ်တယ်သမာဓိကြောင့်ပညာပြောနာဘီတော့ငါ့ကိုသဘိတ်မတော်ကြနဲ့ဘုန်းကြီးကိုကတော်ပွဲမပေးကြနဲ့လို့အဲ့ဒီလိုမှားထားခဲ့နိုင်ပြီတရားဓမ္မများ အဲ့ဒီလိုယုံနာပြနဲ့ဘုံကြီးကိုကတော်ပွဲမပေးကြနဲ့လို့အဲ့ဒီလိုမှားထားခဲ့နိုင်ပြီတရားဓမ္မပြအဲ့ဒီလိုယုံနာပြပြသဘာဝမှမသိတဲ့ပုဂ္ဂိုလ်တွေကြပြီဆိုရတရားဓမ္မပြဗေဒကသုံးဘုံနှုံငုံဆောင်ထားအောင်သရောကြီးဖြစ်လင်္ကာဇဝါရောတရားရှိပြီစေသေဃာနီစေစေယုံနာပြပြသဘာဝသစ္စာမှမသိလို့ရှိရင်ကဘာလဇံတရက်တဲကတငါငါဆွဲနေတဲ့အာတာဒိဋ္ဌိသက္ကာယအစွဲကြီးရှိတယ် အဲဒကာတိမဟုတ်ကိုကိုကိုစွဲထားတဲ့အာတာဒိဋ္ဌိသက္ကာယအစွဲကအပယ်လေးပါပို့လိုက်တော့ဒကာဒကမများအတိတ်ကာလအတုံးကကာဏီကလောဘကာယေဒေါသကာယေမောဟကာယေမာနကာယေကာယကံယဝစီကာယေမနောကာယေအဲဒီကာဏီကအပယ်လေးပါ ကြသွားပြီဆိုရင်ဖြင့်တရားဓမ္မများလှီလီလှဲလီသင်္ဘောတွင်လေရင်ပြနေနဲ့လက်တင်လို့မကုန်နိုင်ဘူးဒီကံဒီကအပယ်လေးပါကြရင်ဖြင့်ခံလာရမယ်အကုသို့ကံဒီကံဒီကဖြစ်စီလာလိမ့်မယ်အဲ့ဒီတော့တရားဓမ္မများယုံနာနာမြင်အောင်ရှုကြဒီယုံနဲ့ဒီနာမှာဖြစ်တာပြတ်တာမှမသိတဲ့ပုဂ္ဂိုလ်ကြပြီဆိုရင်ငါသိလို့ရှိရင်ဟေးငါတော့အပယ်လေးပါကို ကိုယ်ရဲ့ဆင်းမှာပဲလို့သာတတိကြမှကြအဲတရားဓမ္မများလူသိလို့လူဖြစ်တယ်လို့ဟောတာမဟုတ်ဘူးအဲ့ဒီတော့ယုံနာမြင်တဲ့ပုဂ္ဂိုလ်ကြမှသာလဲမြတ်စွာဘုရားကုတော်မြတ်ကြီးကအတိတလုံးအများဆုံးလို့ဟောထားတယ်အဲ့ဒီတော့တရားဓမ္မများဘယ်ဟာကိုသိကြမှလဲမရှိတာကိုသိကြမလားရှိတာကိုသိကြမလားမရှိတာကိုသိတာကပညာ ရှိတာကိုသိတာကပရမယုံနာဖြစ်ဖြစ်အဲ့ဒီတော့အခုပုဂ္ဂိုလ်တွေကြတော့မရှိတာကိုအရှိထင်းနေကြတယ်ရှိတာကိုတော့မသိကြဘူးရှိတာကတော့ယုံနာဖြစ်လိုက်ပြက်လိုက်ဖြစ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 ်တတတိဖြစ်တတတိဖြစ်ပြီးတော့မျက်စိတမေးရှက်တပြက်လက်တွယ်ရုပ်ကလေးငါးကြောင်းနံကလေးသတ်သိမ်းချုပ်ပြောက်ဖြစ်ဖြစ်နေတဲ့ယုံနာကိုတော့ဖြစ်တာပြက်တာတော့မသိဘူးအဲ့ဒီတော့ ဒီဖြစ်ပြကိုမသိတဲ့ပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်ဖြင့်ဒကာဒကမများမြေကြီးနဲ့လဝနဲ့ပုတ်လွဲလွယ်မသာအပယ်လေးပါးဒါရကြီးဆင်ညာရတော့မယ်ဒကာဒကမများအဲ့ဒီတော့မသိကြတော့မကြောက်ကြဘူးအဲမသိကြတော့ဘယ်ကြောက်ကြမလဲအဲ့ဒီတော့ဥပမာလေးပြောရမှာဖြင့်မသိတော့ဘယ်ကြောက်ကြမလဲဒကာမကြီးတို့ဒကာကြီးတို့အဲ့ဒီတော့သီလရဲ့သမာဓိရဲ့ပညာရဲ့ ဖြစ်ပြီးဆိုလို့ရှိရင်ပြင်သိလိမ့်မယ်ပညာတွေမြင်လာပြီစကုံပွင့်လာပြီဆိုရင်သိကြလိမ့်မယ်မြင်ကြလိမ့်မယ်အခုတော့သီလာလည်းမရှိသမာဓိလည်းမရှိပညာလည်းမရှိမရှိတော့ဘာတွေကိုရှိနေကြလဲတော့လောဘရဲ့ဒေါသရဲ့မောဟရဲ့မာနရဲ့အဲဒါတွေပဲရှိနေကြတော့အမိုင်းမောင်းကြီးကာကွယ်ပြီးတော့သီလာလည်းမပြည့်စုံသမာဓိလည်းမတည်ပညာလည်းမဖြစ်တော့ကိုယ်သွားရမယ်လမ်းတွေကိုမမြင်ကြရတော့မမြင်ရတော့မကြောက်ကြဘူး
ကျောင်းမှာတော့ဘလူမှမကြောက်ဘူးတဏှာကြီးမြင်ယုံနဲ့ဒီတဏှာဟာဖြင့် ပြစ်လိုက်ပြီဆိုလို့ရှိရင်ကြီးစံထွက်လာပြီဆိုရင်မှန်ရင်သေးတယ်လို့သိနေတယ်သင်ညာတွေအဲ့ဒီတော့ဒီလိုသိနေတဲ့သင်ညာကြတော့မကြောက်ကြဘူးပေါ့အဲ့ဒီတော့ကြောက်တဲ့အချိန်ကကြတော့အပြစ်ဒဏ်ခံရပြီဆိုလို့ရှိရင်လက်ပြန်ကြိုးတုတ်လိုက်ပြီးကားစင်တင်လိုက်လို့မှာကားစင်တင်လိုက်ပြီဆိုလို့ရှိရင်ဖြင့်သနာမောင်းတင်ပြီးတော့ချိန်လိုက်ပြီဆိုရင်အဲ့ဒီကြီးစံထွက်လာမှကြောက်ကြလိမ့်မယ်အဲ
akahane bama matibu de turo sila le masi, tamadi le masi, pinya le masi, sila tamadi, pinya masi dot ko twaya me lang ko mamiyabu, machao jabu, pyobyo jinne la jada, dagarmamya, bari ne pioni jalere, bari ne pioni jalere, loba ne pyore, dola ne pyore, moha ne pyore, mana ne pyore, kazari ne pyore, bansakuti ne pyore, ayeti ne pyore,
ကိုယ်သွားရမယ်လမ်းတော့ကိုမသိကြဘူးအဲ့ဒီတော့တရားဒဂမများကိုယ်သွားရမယ်လမ်းကိုသိမှသာလဲမြင်မှသာလဲကြောက်ကြလိမ့်မယ်မြင်မှသာလဲကိုသွားရမယ်လမ်းကိုကိုမြင်ရရလိမ့်မယ်အဲ့ဒီတော့ တဂါရကမမြာသီလသမာဓိပညာပြည့်စုံအောင်သာရှိကြသီလသမာဓိပညာပြည့်စုံပြီဆိုလို့ရှိရင်ဖြင့်တဂါရကမမြာသွာလာနေလာလာနေမြင်လိမ့်မယ်တချို့တော့ပြောလေပြောတာရှိတယ်လူသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးလို့အဲဒီလိုပြောလေပြောတာရှိကြတယ်ဘာမှမရှိတော့ဘူးလို့အဲဒီအတိဘဝကယုံနာဒီဘဝပဲကုန်ပြီးတော့နောက်ဘာမှမဖြစ်တော့ဘူးလို့အဲပြီးပြီလို့အဲဒီလိုယူဆကြတဲ့တဂါရကမမြာပညာနဲ့ ပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုရပြီးတော့ပညာသွားရတတ်တဲ့ပါတဲ့အဲ့ဒီတော့ဒီပညာကိုမြင်နေကြတာဒီပညာကတော့ပညာကိုတင်ပြနေရတာပညာတင်ပြမှာဒါပရမတ်ပေါ့မှာအဲ့ဒီတော့ဒီယုံနဲ့တင်တာတရားဓမ္မတရားဓမ္မများအခုမျက်မြင်ကိုတွေ့ကိုကြည့်ကြပြီးတော့မျက်မြင်ကိုတွေ့ဟာအခုညအတိုင်းမှာဆိုလို့ရှိရင်ပြအခုဟာပြသတ္တဝါတွေကမိထွန်ထားလိုက်တဲ့အချိန်ခါမှာ မုံမုံမွားမွားလေးတွေကယုံနာနေတာဘလူတွေများထင်ကြလဲအဲမိတို့မြို့မိဘွင့်တွေကိုတိုးနေတဲ့သတ္တဝါတွေကဘလူတွေများထင်ကြလဲအဲတရားဓမ္မများအပယ်လေးပါရောက်သွားပြီဆိုလောဘအာယုံဒေါသအာယုံမောဟအာယုံမာနအာယုံနဲ့ဒီအာယုံတွေခံရရလိမ့်မယ်အဲ့ဒီတော့တရားဓမ္မများအကြောင်းတရားအကျိုးတရားတွေမသိတော့အတိတ်အနာဂတ်ပြစ္ဆုတ်ပံကာလသုံးပါးကိုမသိကြတော့မကြောက်ကြဘူးဘယ်ကြောက်မလဲအန္တာပုဒ်သူစေအကာ များကသီလမရှိသမာဓိမရှိပညာမဖြစ်တော့မကြောက်ကြဘူးတော့မြင်မှမမြင်ပဲအန္တာပုဒ်ဆိုအကံဟာဖြစ်တဲ့သူတို့ကံနေလိုက်တာဘာတွေကံနေလိုက်တဲ့လောဘတိန်တွေဒေါသတိန်တွေမောဟတိန်တွေမာနတိန်တွေသူတို့ကိုယ်သူတို့တော့မအိုတော့ဘူးလို့မနာတော့ဘူးလို့မသိတော့ဘူးလို့ သူတို့ထင်မှားပြီးတော့နေလိုက်ကြတာအပယ်လေးပါသွားရမှာတော့မသိကြဘူးအဲ့ဒီတော့မြင်းမြင်းကိုယ်တွေတွေကိုကြည့်ရပြီတော့တရားဓမ္မများအဲ့ဒီတော့အခုသတ္တဝါတွေမြင်နေကြတဲ့ဥစ္စာဟာဖြင့်တရားဓမ္မများအဲ့ ခန္ဓာကိုယ်ဟာယုံနာမရှိတဲ့အဲ့ဒီတော့ဒီယုံနဲ့ဒီနာဟာဖြင့်နာနဲ့ယုတ်တာပဲရှိကြတဲ့အပယ်လေးပါခန့်နေကြရတဲ့အဲတိရိစ္ဆာန်တွေပိတ်တာတွေတွေ့ကြလိမ့်မယ်အဲတိရိစ္ဆာန်တွေကအခုမျက်မြင်ကိုတွေ့ဟာဖြင့်နဲ့မြင်းနေနွားတွေဝက်တွေဘဲတွေကြက်တွေခွေးတွေစိတ်တွေတိရိစ္ဆာန်ငှက်တွေအဲ ဒါတွေကဘလူတွေများအောင်မဲ့ကြတယ်ဒါလောဘအာယုန်တွေဒေါသအာယုန်တွေမောဟအာယုန်တွေမာနအာယုန်တွေဒီအာယုန်တွေကအပယ်လေးပါကြသွားပြီဆိုရင်တရားဓမ္မများစိတ်တခဏလေးနဲ့လောဘအာယုန်နဲ့များချုပ်လိုက်ပြီဆိုလို့ရှိရင်မျက်စိတမိတ်ကြက်တပြက်လက်တတွယ်ယုတ်ကလေးငါးထောင်နံကလေးသသိမ့်ခါညာ စိတ်တခဏလေးနဲ့ဒေါသစိတ်ကလေးနဲ့ချုပ်လိုက်ပြီဆိုလို့ရှိရင်ဖြင့်အဲတရားဓမ္မများစိတ်တခဏလေးနဲ့ဒေါသစိတ်ကိုပါသွားပြီဆိုရင်အဲတရားဓမ္မများငရေကြီးရှိတာချင်းပြီးငရေခါညာအဲစိတ်တခဏလေးနဲ့လောမောဟဖုံးလွှမ်းသွားပြီဆိုလို့ရှိရင်စိတ်တခဏလေးနဲ့အပယ်လေးပါချင်းပြီးတော့ခွေးတို့ကြက်တို့ဝက်တို့ဖြစ်ကြတရားဓမ္မများအဲ့ဒီတော့မသေးကြတော့မကြောက်ကြဘူးမမြင်တော့မကြောက်ကြဘူးပေါ် ကြောက်ကြလိမ့်မယ်အဲ့ဒီတော့ဒီပုဂ္ဂိုလ်ကြီးကအန္တပုရုဇေအကန်းနေကြတော့သူတို့ဘာသိသလဲတဲ့လောဘတင်ရဒေါသတင်ရမောဟတင်ရမာနတင်ရတိစလာတွေဖုံပြီးတော့တော်တော်ကြာကြပြီဆိုလို့ရှိရင်ပြမြေကြီးနဲ့လဝနဲ့ပုတ်လွဲလွဲမသာအပယ်လေးပါဆင်းပြီးတော့ပိတ်တာတွေတိရိစ္ဆာန်တွေငရဲတို့ခံရရမှာပဲအဲ့ဒီတော့သဂါရကမမြာသာသနာနဲ့ဓမ္မတာဟာဒီနှလမ်းပဲရှိတယ် အဲ့ဒီတော့ပြောလိုက်လို့ရှိရင်ပြဘုဒ္ဓဘာသာလို့အဲ့ဒီလိုပြောလေပြောတာရှိတယ်ဘုဒ္ဓဘာသာတဲ့အဲ့တော့မေးလိုက်လို့ရှိရင်ကျုပ်တို့တော့ဘုဒ္ဓဘာသာပါပဲလို့အဲ့ဒီလိုပြောလေပြောတာရှိတယ်အဲ့တော့ဘုဒ္ဓဘာသာဆိုတာအဲ့အရာဝတ္ထုကတော့မသိကြတော့တရားဓမ္မများဘုဒ္ဓဘာသာဆိုတာဘုဒ္ဓဆိုတာဖယားဘာသာဆိုတာများစွာဖယားဤအယူဝါဒ ဓမ္မတရားတော်များကြီးကိုကျင့်ကြသမထဝိပဿနာတရားကျင့်ကြအထုတ်တဲ့ယောဂီပုဂ္ဂိုလ်မှသာလျှင်ဘုဒ္ဓဘာသာအစစ်ဖယားသမီးတော်ဖယားသားတော်ခေါ်တယ်။
Buddha Pada Suda Damada Nene De Poko Jado Buddha Pada Amikam Pido Buddha Pada Lu Kore Buddha Pada Ye Buddha Pada Ye Suda Damada Lu Ye Sadhana Lu Ye Damada Suda Gado Buddha Pada Kore Sadhana Lu Suda Gado Buddha Pada Kore Buddha Pada Suda Gateya Nalong Jinya Ato De Damada Vipadana Deya Jinya Ato De Yogi Poko Jado Yonan Pita Pita Dama Watisa ကိုမြင်နေတော့မြတ်စွာဘုရားဤတရားတော်ကျင့်ညာအားထုတ်တဲ့ပုဂ္ဂိုလ်ကြမှာသာလက်ကသမီတော်တော်တွေဟာဖြင့်အခုတရားဓမ္မများသမထဝိပဿနာတရားကျင့်ညာအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကတော့မြတ်စွာဘုရားဤသာတော်ဤသမီတော်ဤဖြစ်ကြပြီအဲ့ဒီတော့တရားဓမ္မများသာကြီးအခုသမထဝိပဿနာတရားကျင့်ညာအားထုတ်တဲ့ပုဂ္ဂိုလ်တွေကြတော့သာကြီးဝင်မင်းမျိုးတွေအတိ အကျောင်းအကျိုးဟာဖြင့်နာအကျောင်းရုပ်အကျိုးရုပ်အကျိုးနာအကျောင်းနဲ့နာရုပ်အကျိုးနာအကျိုးရုပ်အကျောင်းနာအကျိုးအဲ့ဒီလိုကာလသုံးပါးဟာဖြင့်အနာအကျောင်းတရားအကျောင်းရုပ်အကျိုးခန္ဓာငါးပါးယုံနာနှစ်ပါးစသည်ဖြစ်တဲ့အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးဟာဖြင့်ပဋ္ဌာန်းတရားတော်မြတ်ကြီးဟာဖြင့်ဝင်စေကြီးဟာဖြင့်တရားဓမ္မများအတိတ်ကာလတုန်းကဘလို့ရွှေမျိုးတွေများထင်းကြတယ်သမထဝိပဿ
ဥပဇင်ဟာပြမအာသင်္ကတဓာမြတ်သောနိဗ္ဗာန်ကိုမျက်မှောက်ပြုလိုက်ပြီဆိုရင်တရားဓမ္မများလည်းအတိတ်ကာလတုန်းကဥပဇင်ဟာပြရုပ်နာပြပြသဘာဝအဘိဓမ္မတရားတို့များကြီးဟောကြားဆုံးမဩဝါဒပေးလို့အခုပြစ္ဆုတ်ပံကာလလည်းနာကြားကြရပြန်ပြီအတိတ်ကာလတုန်းကဥပဇင်ကတရားဓမ္မများတရားပြခဲ့လို့အခုပြစ္ဆုတ်ပံကာလတရားပြကြရပြန်ပြီအတိတ်ကာလတုန်းကအကြောင်းကြောင့်ပြစ္ဆုတ်ပံအကျိုးဖြစ်နိုင်တဲ့